အေနဲ့စကောင်စီတို့အကြားတကြောပြန်တိုက်ပွဲတွေပြင်းလာချိန်မှာပဲရုတ်ချီးဆိုသလိုယာယီအဖြစ်အခက်ရစဲကြီးအတွက်အလွတ်သဘောတူညီလိုက်ကြပါတယ်။နိုဝင်ဘာ28ရက်ကပြုလုပ်တဲ့အေသတင်းစာရှင်းလင်းပွဲမှာတော့အေပြောရေးဆိုခွင့်ရှိသူဥခိုင်ဒုက္ခကလူသားချင်းစာနာမှုဆိုင်ရာအပြစ်အခက်ရစဲကြီးအတွက်အလွတ်သဘောတူညီခဲ့တာဖြစ်ပြီးဒေသခံပြည်သူတွေကိုငဲကွက်တဲ့အနေနဲ့အခုလိုဆုံးဖြတ်ခဲ့ရလို့ဆိုပါတယ်ဒါတင်တင်းတွေထွက်နေသလိုအင်အားကြီးနိုင်ငံတစ်ခုရဲ့တိုက်တွန်းမှုကြောင့်မဟုတ်ပဲနီပိုဖောင်ဒေးရှင်းဥက္ကဋ္ဌဆဆာကာဝါရဲ့ဂျောင်းဝင်ဆစ်ဆက်မှုနဲ့ယာယီအပြစ်ခတ်ရစဲဖို့အလွတ်သဘောတူညီခဲ့ရလို့ဆိုထားပါတယ်စကောင်စီရဲ့ပြောရေးဆိုခွင့်ရှိသူပိုကျုပ်စောမင်းထွန်းကလည်းအေအေနဲ့ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးနောက်အပြစ်ခတ်ရစဲလိုက်ပြီဆိုတာကိုအတည်ပြုထားခဲ့ပါတယ်အခုလိုအပြစ်ခတ်ရစဲကြတဲ့ပတ်သက်ပြီးဘလို့သဘောတူညီညှိနှိုင်းခဲ့တယ်ဆိုတာကိုတော့နှစ်ဖက်စလုံးကအသေးစိတ်မပြောထားပါဘူးရခိုင်ပြည်နယ်အတွင်းမှာစကောင်စီတပ်တွေနဲ့အေတို့အကြားပြီးခဲ့တဲ့ဩဂုတ်လကစတင်ပြီးတကြောပြန်တိုက်ပွဲတွေဖြစ်ပွားခဲ့ကချင်းပြည်နယ်ပလဝမြို့နယ်နဲ့ရခိုင်မြောက်ပိုင်းကအနည်းဆုံးမြို့နယ်ခုနှစ်ခုလောက်မှာတိုက်ပွဲတွေဖြစ်ပွားခဲ့တာဖြစ်ပါတယ်အဲ့ဒီထဲမှာပလဝဘူတီတောင်မောင်တော်ရသေးတောင်နဲ့ကြောက်တော်မြို့နယ်တွေဟာတိုက်ပွဲဖြစ်ပွားမှုအပြင်းထန်ဆုံးမြို့နယ်တွေဖြစ်ပါတယ်ရတလောအခြေအနေတွေရာတိုက်ပွဲ area နဲ့မသက်ဆိုင်တဲ့နေရာတွေအနီးပတ်ဝန်းကျင်မှာရှိတဲ့ကျေးရွာတွေမြို့ပြနေရာတွေအထိလက်နက်ကြီးပစ်ခတ်ခံနေရတာကြောင့်အရက်သားထိခိုက်ဒေဆုံးမှုတွေဆူဆူရွရွကြုံတွေ့နေရသလိုနေရာစွန့်ခွာရမှုအခြေအနေတွေကလည်းပုံမမြင့်မာလာနေတာဖြစ်ပါတယ်ပြီးခဲ့တဲ့နိုဝင်ဘာလစံပိုင်းကဆိုရင်တရက်ထဲရခိုင်ပြည်နယ်မောင်တော်နဲ့ရသေးတောင်တို့မှာလက်နက်ကြီးကြားရောက်ပောက်ခွဲမှုကြောင့်လူ14ယောက်သေဆုံးထားခဲ့တာပါဒါအပြင်တကြောပြန်တိုက်ပွဲတွေဖြစ်ပွားနေတဲ့3လတာအတွင်းစစ်ကောင်စီရဲ့ဖမ်းဆီးခြင်းခံရတဲ့အရက်သားအရှိအတွက်200ကျော်ထိရှိနေပြီဖြစ်တယ်လို့တပီနယ်လုံးအတိုင်းအတာမှာကြေးလက်ကနေမျိုးပြတွေအထိမလုံခြုံမှုတွေနဲ့ကြုံတွေ့နေရတာဖြစ်ပါတယ်အပြစ်ခတ်မရစဲခင်ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာစစ်တွေပုံနာကျွန်းကားလမ်းကိုအေအေကထိန်းချုပ်လိုက်ပြီးရဲ့နောက်စကောင်စီဘက်ကလည်းရခိုင်ပြည်နယ်ရဲ့မြို့တော်စစ်တွေအဝင်အထွက်လမ်းတွေကိုတံပြန်ပိတ်ဆို့ခဲ့တာတွေ့ရပါတယ်။အေးနဲ့စကောင်စီတို့အကြားတိုက်ပွဲတွေဟာပြည်နယ်ကောင်စီရုံးဆိုင်ရာစစ်တွေမြို့နာအထိရောက်လာခဲ့တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာ10ရက်နေ့ကပုံနာကျုံမြို့နယ်မှာရှိတဲ့ရန်ကုန်စစ်တွေကားလမ်းပေါ်မှာစကောင်စီရိခာတေရင်နှစ်စီးကိုအေအေကဂျားဖြတ်တိုက်ခိုက်ဖမ်းဆီးခဲ့ပြီးတဲ့နောက်ပုံနာကျုံအခြေဆိုင်ခြေမြန်တရင်ခမရ953ရနဲ့စစ်တွေမျိုးပါတလိတ်အခြေဆိုင်ခမရ232တရင်တို့ဟာလက်နက်ကြီးတွေရဟတ်ရှင်တွေတိုက်ခတ်ရေးဒုံးတွေနဲ့တိုက်ပွဲဖြစ်ပွားတဲ့အနီးဝန်းကျင်ကိုလိုက်လံရှာဖွေပစ်ခတ်မှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်အဲ့ဒီလိုပြုလုပ်ရာမှာစစ်ကောင်စီတပ်တွေဟာကားလမ်းပေါ်မှာရှိတဲ့စင်အင်းကြီးရွာကိုဝင်ရောက်မီးရှို့ခဲ့ပြီးရွာကန်၉ယောက်ကိုတပ်ဖြတ်ခဲ့တဲ့အပြင်ဒီပါယုံရွာကိုလည်းလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အကြောလေသမား၂ယောက်လည်းတေဆုံးခဲ့ရပါတယ်။အခုလိုလူမဆန်တဲ့စစ်ကောင်စီတပ်တွေရဲ့လှုပ်ရက်အပေါ်အေအေဘက်ကလက်တုပ်ပြတ်သွားမယ်လို့ထုတ်ပြန်ခဲ့ပြီးနောက်နိုဝင်ဘာလ15ရက်နေ့မှာတော့စစ်တွေမျိုးနဲ့73မိုင်လောက်အကွာမှာရှိတဲ့ပုံနာကျွန်းမျိုးနဲ့ကွန်တောင်ဘူရာကစစ်ကောင်စီတပ်တွေကိုအေအေတပ်ဖွဲ့ဝင်တွေကပြန်လေတိုက်ခိုက်ခဲ့တာဖြစ်ပါတယ်အဲ့ဒီနောက်ရန်ကုန်ကနေစစ်တွေမျိုးကိုလာရောက်နိုင်တဲ့ကားလမ်းပေါ်မှာစစ်စေးရိတ်ဂိတ်3ခုဖွင့်ပြီးထိန်းချုပ်လိုက်တာလည်းဖြစ်ပါတယ်အေးပြန်ကြားရေးတာဝန်ခံဥက္ကဋ္ဌဒုက္ခကတော့စစ်ကောင်စီရိခာတင်ရှင်ကိုဖမ်းဆီးသိမ်းယူတာဟာပြည်သူကိုရိခာဖျက်တောက်မှုတွေလုပ်နေတဲ့အတွက်လိုအပ်ချက်အရာတံပြန်ဖမ်းဆီးသိမ်းယူရတာဖြစ်တယ်လို့ဆိုထားပါတယ်။စစ်တွေပုံနာကျွန်းကားလမ်းမပေါ်မှာရှိတဲ့ကျေးရွာတွေဟာနိုဝင်ဘာလ17ရက်နေ့ကလေးကရွာလုံးကျွတ်ထွက်ပြေးထိရှောင်နေရတယ်လို့ခမရ953ချေညံတရင်နဲ့ကွမ်းတောင်ရွာပူတာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေလည်းတက်စခန်းအပြင်မထွက်ရဲတော့ပဲအေအေတပ်ဖွဲ့တွေရဲ့ပိတ်ဆို့မှုကိုခံထားရတာဖြစ်ပါတယ်ကြောင်စကောင်စီဟာတံပြန်ပိတ်ဆို့မှုအနေနဲ့စစ်တွေမျိုးအဝင်အထွက်ကိုပိတ်ဆို့ခဲ့တာဖြစ်ပါလိမ့်မယ်။ရခိုင်ဒေသကုံစီစစ်စစ်မှုအတွက်အချက်အချာကြတဲ့စစ်တွေမျိုးကိုပိတ်ပင်ခဲ့တာဟာစကောင်စီအနေနဲ့ရည်ရွယ်ချက်ရှိရှိလုပ်ခဲ့ရလဲဖြစ်ပါတယ်။က
ုံစီတဲယူပို့ဆောင်ရှိမှာအချက်အချာကြတဲ့စစ်တွေမျိုးကိုပိတ်ထားခဲ့တာကြောင့်ရခိုင်ပြည်နယ်အတွင်းမှာရှိတဲ့တခြားမျိုးတွေပါကုံစီပြက်လက်မှုတွေဖြစ်ပေါ်နေတယ်လို့ကုံစင်းနှုံးတွေလည်းအစမတန်မြင့်မားလာနေပါတယ်ရခိုင်ပြည်နယ်မှာတကြောပြန်တိုက်ပွဲတွေဖြစ်ပွားခဲ့တဲ့ဩဂုတ်လစံပိုင်းကတည်းကစစ်ကောင်စီဟာဘူတိတောင်မောင်တော်ရသေးတောင်စတဲ့မြို့နယ်တွေနဲ့ဆက်သွယ်ထားတဲ့ရေလံကုန်းလမ်းတွေကိုပိတ်ဆို့ဖြတ်တောက်ထားခဲ့တာဖြစ်ပါတယ်စစ်ကောင်စီဟာရခိုင်ပြည်နယ်မြောက်ပိုင်းမြို့နယ်တွေနဲ့ချင်းပြည်နယ်ပလောဝမြို့နယ်တို့ကိုကုန်းလမ်းရေလမ်းတွေပိတ်ဆို့ထားတယ်လို့ဘီလက်မြေဓာတ်မြေဩဇာနဲ့စေဝါတွေတည်ယူခွင့်ကိုလည်းအကြောင်းပြချက်မရှိဘဲလုံးဝပိတ်ပင်ထားခဲ့တာပါ။အဲ့ဒီလိုလမ်းကြောင်းတွေပိတ်ဆို့ထားတာကြောင့်ကုန်းစည်းနှုံးတွေမြင့်တက်နေတာအပအဝင်စေဝါပစ္စည်းတည်ယူခွင့်ကိုလုံးဝပိတ်ပင်ထားတာကြောင့်လည်းအစိုးရစေယုံတွေနဲ့ပုဂ္ဂလိကစေးဆိုင်တွေမှာပါစေဝါပြက်လက်တာစေဝါဈေးမြင့်တက်မှုတွေဖြစ်ပေါ်နေရလို့ကျန်းမာရေးဝန်ထမ်းတွေကဆိုထားပါတယ်။ရသေးတောင်နဲ့ပေါတော်မြို့နယ်တွေကဒေသခံတွေဆိုရင်အခြေခံစတောက်ကုန်တွေပြက်လက်လာတဲ့အတွက်နိုဝင်ဘာ12ရက်နေ့ကစစ်လေတွေနဲ့စစ်တွေမြို့ကိုဈေးဝယ်ထွက်လာခဲ့ရမှာစစ်တွေနဲ့ပုံနာကျွန်းမြို့နယ်အဆက်ကအမြင့်ဆုံးကျွန်းတရာအောက်မှာအဲ့ဒီစစ်လေသမား9ယောက်ကိုစစ်တပ်ကဖမ်းဆီးခဲ့ပြီးလက်ရှိအချိန်ထိလည်းပြန်လွတ်ပေးတာမရှိသေးဘူးလို့သိရပါတယ်လက်ရှိမှာတနိုင်ငံလုံးအတိုင်းအတာနဲ့စစ်မျက်နှာဖွင့်တိုက်ခိုက်နေရတဲ့စစ်ကောင်စီဟာရခိုင်ပြည်နယ်မှာမြေပြင်ထိုးစစ်မဆင်နိုင်ပဲဖြစ်နေတာပါအဓိကကားလမ်းမကြီးဖြစ်တဲ့ရန်ကုန်စစ်တွေကားလမ်းကိုအသုံးပြုပြီးစစ်အင်အားဖြည့်ဖို့နဲ့ထောက်ပံ့ရေးလုပ်ငန်းတွေမလုပ်နိုင်တော့ပဲရေချောင်းနဲ့လေချောင်းကိုသာအသုံးပြုနေရတာဖြစ်ပါတယ်ပြီးခဲ့တဲ့စက်တင်ဘာလအတွင်းမြေပြင်တွေ့ရှိချက်တွေအရာစစ်ကောင်စီတပ်ဟာစစ်တွေကနေမောင်းတော်ကိုစစ်ကူတွေရာချီပေးပို့ရှာမှာပြည်내ပြင်ပတက်တွေကိုပို့နိုင်တာမတွေ့ရပါဘူးရခိုင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်နေမြေကတိုင်းတက်တွေနဲ့တောင်ကုန်းနဲ့ရခိုင်တောင်ပိုင်းမှာအမှတ်၅စစ်စင်ရှိနေကွက်ကဲမှုဌာနချုပ်လို့ခေါ်တဲ့စကခ၅မြောက်ဦးကြောက်တော်နေမြေမှာစခခ၉အပြင်တက်မငငါကိုသာအားဖြည့်ထားနိုင်တာပါရခိုင်ပြည်နယ်ရဲ့အဓိကကားလမ်းမကြီးဖြစ်တဲ့ရန်ကုန်စစ်တွေကားလမ်းမကြီးပေါ်မှာအမ်မြေပုံမင်းပြမြောက်ဦးကြောက်တော်ပုံနာကျုံစစ်တွေစတဲ့မြို့တွေတည်ရှိပြီးမြို့ပေါ်အနီးဝန်းကျင်တဝိုက်မှသာစစ်ကောင်စီတပ်တွေကစိုးမိုးထားနိုင်တာဖြစ်ပါတယ်။ကြံကားလမ်းမတစ်လျှောက်နေရာတွေကိုအေအေတပ်ဖွဲ့တွေကနေမြေစိုးမိုးထားတာဖြစ်ပါတယ်။အဲဒါကြောင့်လည်းပြီးခဲ့တဲ့ဩဂုတ်လကစတင်ပြီးရခိုင်ပြည်နယ်မြောက်ပိုင်းမှာရှိတဲ့မြို့နယ်အသီးသီးကိုဆက်သွယ်ထားတဲ့ကုန်းလမ်းနဲ့ရေလမ်းကြောင်းတွေကိုစစ်ကောင်စီဘက်ကပိတ်ဆို့ထားခဲ့တာဖြစ်ပါလိမ့်မယ်။အဲ့ဒီလိုစစ်ရေးအပြိုင်မှုတွေကျေပြန့်လာတာနဲ့အမျှဒေသခံပြည်သူတွေရဲ့စစ်ဘေးသင့်မှုတွေကလည်းတနေ့တခြားပုံမှုဆိုးရွားလာနေတာဖြစ်ပါတယ်။စစ်ကောင်စီရဲ့ကုန်းလမ်းရေလမ်းပိတ်ဆို့မှုတွေကြောင့်ရသေးတောင်မြို့ပေါ်မှာခိုလုံနေကြရတဲ့စစ်ရှောင်ဒုက္ခသည်တွေဆိုရင်စားဝတ်နေရေးအခက်အခဲကိုဆူဆူဝါးဝါးရှင်ဆိုင်နေရတာပါ။စစ်ရှောင်ဦးရေတောင်းချီခိုလုံနေရတဲ့ရသေးတောင်မြို့နယ်ကိုစစ်ကောင်စီကကုန်းလမ်းရောရေလမ်းမှာဖျက်တောက်ထားတယ်လို့မျိုးနယ်အတွင်းကျေးရွာတွေအချင်းချင်းကိုလည်းဆက်သွယ်သွားလာခွင့်နေပိတ်ဆို့ထားတာဖြစ်ပါတယ်။ဩဂုတ်လလေလောက်ကစပြီးရခိုင်ပြည်နယ်အတွင်းမှာရှိတဲ့စစ်ရှောင်ဒုက္ခသည်တွေကိုလူသားချင်းစာနာမှုဆိုင်ရာအကူအညီတွေပေးနေတဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုအကူအညီတွေဆက်မပေးဖို့စစ်ကောင်စီကတားမြစ်ခဲ့တာဖြစ်ပါတယ်။တချို့စစ်ပေးရှောင်တွေဆိုရင်ရောင်းချစတောက်စီယာမရှိတော့တဲ့အတွက်မြို့အတွင်းကိုဝင်ရောက်ပြီးထမင်းတောင်းစားနေရတဲ့အခြေအနေကိုတောင်ရောက်နေကြပြီလို့ဆိုထားကြပါတယ်။ဒီအခြေအနေတွေကိုရပ်တန့်ဖို့အတွက်ဆိုပြီးအေအေနဲ့စစ်ကောင်စီနှစ်ဖက်စလုံးကတော့အပြစ်ရလိုက်ကြပြီဖြစ်ပါတယ်။ဒါဟာမှန်ကန်တဲ့ရွေးချယ်မှုဖြစ်မဖြစ်ဆိုတာကတော့စောင့်ကြည့်ရအောင်မှာဖြစ်ပါတယ်။